တစ်စက္ကန့်အတွင်းခေါင်းကိုတနက်နဲ့ပြစ်ခံလိုက်ရတဲ့သူဟာနောက်တစ်စက္ကန့်မှာတော့မော့အခန်းထဲမှာမျက်လုံးဖွင့်လိုက်ရတယ်။ကိုယ်ကောင်းပေါ်မှာအမှောင်ကြီးအပေါက်ကြီးတစ်ပေါက်မြင်လိုက်ရတော့ဘာဖြစ်နေတယ်ဆိုတာကိုနားမလည်နိုင်သေးဘူး။အဲ့ဒီအချိန်မှာပဲဆရာဝန်တစ်ယောက်တကားဖွင့်ဝင်လာတယ်။သူ့ကိုထိုက်ရနေတာမြင်လိုက်တာနဲ့အယမ်းလန့်ပြီးနေရာတွင်လဲကျသွားတယ်။အဲ့ဒီလူကဆရာဝန်ကိုလုံးဝမအာရုံစိုက်ဖက်သူ့ဖုန်းကိုယူပြီးမိန်းမစီဖုန်းခေါ်လိုက်တယ်။လာပြီးသူ့ကိုအိမ်ပြန်ခေါ်ဖို့ဒါပေမဲ့မမျှော်လင့်ထားတဲ့အတိုင်းဖုန်းထဲကနေယောက်ျားတစ်ယောက်ရဲ့အတန်ပြန်လာတယ်။သူတည်သွားတာမကြသေးပေမဲ့သူ့မိန်းမကတခြားယောက်ျားနဲ့အတူရှိနေပြီ။အဲ့ဒီအချိန်မှာသူကသူ့ကိုတတ်ဖို့ဒီနှစ်ယောက်ပူးပေါင်းကြံစည်ထားတဲ့သူတန်တရားဝင်သွားတယ်။အပြင်မှာတော့ဆင်းရဲတယ်လို့နေခဲ့ပေမဲ့နေရန်အဖုံးတွေဖြုတ်လိုက်ရင်သူ့မှာပိုင်ဆိုင်မှုတွေမရေမတွက်နိုင်အောင်ရှိနေတယ်။သူကမာဖီးယားခေါင်းဆောင်အောက်မှာ250လောက်လူတက်သမားအဖြစ်အလုပ်လုပ်ခဲ့ပြီးအနားယူပြီးမုံဆိုင်ဖွင့်လို့စီစဉ်ထားခဲ့တာ။ဒါပေမဲ့အဲ့ဒီညမှာကိတ်မုံစားညင်းအသက်တရားတည်နေခြင်းတယ်လို့ဆူတောင်းတဲ့အခါဖျောင်းတိုင်ကဘလို့မှမငြိမ့်နိုင်ခဲ့ဘူး။နောက်တော့သူတနက်နဲ့ဖြစ်တတ်ခံလိုက်ရတယ်။အဲ့ဒီအချိန်မှာဆရာဝန်ကဖြည်းဖြည်းနိုးလာပြီးကြောက်လန့်စွာအော်ဟစ်နေတယ်။သူ့ကိုပါးရိုက်လိုက်ပြီးစိတ်ငြိမ်အောင်လုပ်လိုက်တယ်။လက်စားချေဖို့အတွက်ဆရာဝန်ရဲ့နာမည်နဲ့ဖုန်းနံပါတ်ကိုမှတ်ထားပြီးဘသူ့ကိုမှမပြောဟုတတိပေးလိုက်တယ်။နောက်တော့ဆရာဝန်အဝတ်ပြီးအိမ်ပြန်သွားတယ်။အိမ်ရောက်တာနဲ့မိမကိုရေချိုးခန်းနဲ့ထောက်ခတ်ထားလိုက်ပြီးလှပတဲ့လူငယ်ကိုဆွေးထုတ်ကမျက်နှာကိုထိုးလိုက်တယ်။အဲ့ဒီလူကသူ့တေပြီးလူထင်ထားလို့အိမ်ထဲဝင်နေခဲ့တာပဲ။ဘသူမှမထင်ထားတဲ့အတိုင်းသူပြန်ရှင်လာပြီးအယမ်းထိုးနှက်လိုက်တယ်။အဲ့ဒီအချိန်မှာမိမကရေချိုးခန်းကနေထွက်ပြေးလာပြီးနောက်ဘက်ကနေပန်းဦးမိခေါင်းကိုထိုးလိုက်တယ်။လူငယ်ကထွက်ပြေးဖို့ကြိုးစားတယ်။သူကအယမ်းဓာတ်ထွက်ပြီးစပွဲပေါ်ကအလှဆင်ပစ္စည်းကိုကိုင်းကတတ်ဖို့ပြင်လိုက်တဲ့အချိန်ရုတ်တရက်ခန္ဓာကိုတင်းကျပ်သွားတယ်။နောက်ကျောမှာဓာနာခြင်းမှုခံစားရတယ်။အားတင်းပြီးနောက်ကျောကဓာကိုဆွဲထုတ်လိုက်ပေမဲ့သွေးကပိုပြီးယိုလာတယ်။မြေပြင်ပေါ်လှမ်းကူးသွားရတော့မဲလွတ်နိုင်တယ်။နောက်ကနေလူငယ်ကထပ်ထိုးလိုက်ပြီးသူ့ထက်တစ်ခါသေးသွားတယ်။မိမနဲ့သူ့ချစ်သူကအလောင်းကိုဖျောက်ဖို့အရက်မူးသလိုပြုတ်လုပ်ပြီးတက္ကစီထဲထည့်ကမြို့အပြင်ဘက်ကိုပို့ပြီးတောထဲမှာပြစ်ချခဲ့တယ်။ဒါပေမဲ့ထပ်မံမမျှော်လင့်ထားတဲ့အတိုင်းသူပြန်ရှင်းလာတယ်။အဲ့ဒီအခါမှာသူဟာမသေးနိုင်တဲ့ခန္ဓာကိုရှိနေတာကိုနားလဲသွားတယ်။နားမှာခွေးလန်းရှောင်နေတဲ့မိမကယောက်ကိုမြင်လိုက်တော့သူမရဲ့ဖုန်းကိုလူယူပြီးဆရာဝန်ကိုဖုန်းခေါ်ပြီးလာခေါ်ဖို့တောင်းဆိုလိုက်တယ်။အဲ့ဒီအချိန်မှာဈေးရုံသွားဖို့မသင့်တော့ဘူး။မောက်ပဲတင့်တော့တယ်။ဆရာဝန်လာနောက်ကျောအနာကိုချုပ်ပြီးနော်အိမ်သွားပြီးပိုက်ဆံယူဖို့ကူညီဖို့တောင်းဆိုတယ်။အိမ်ကြီးချင်းတွေမမှတ်မိသွားဖို့အတွက်ဆရာဝန်ကိုပဲအပေါ်တက်စေခဲ့တယ်။ဒါပေမဲ့အိမ်ထဲမှာလူတွေတခြားရှိနေတာကိုသူမသိပါဘူး။သူတို့ကဆရာဝန်ကိုဆွဲဝင်ခေါ်ပြီးမင်းမြန်လာတက်နေတယ်။အောက်မှာစောင့်နေတဲ့အချိန်ကြာလာတော့မတန်းတရားဖြစ်သွားတယ်။အဲ့ဒီအချိန်မှာခေါင်းဆောင်တရားကိုအိမ်ဘက်ကိုလမ်းလျှောက်လာတာကိုမြင်လိုက်ရတယ်။ဒါဟာမာဖီးယားခေါင်းဆောင်ကသူ့အယုတ်ကျန်းနဲ့ရထားတဲ့ပိုက်ဆံတွေကိုယူသွားမယ်ဆိုတဲ့အသေးပဲ။သူကဒီလိုမဖြစ်အောင်မျက်နှာခွန်းကိုဥထုပ်ကိုဆွဲချလိုက်ပြီးသူ့ပိုက်ဆိုင်မှုအားလုံးကိုပြန်လဲခိုးယူဖို့ပြင်ဆင်လိုက်တယ်